Jenenya, tinsa business and yellow. So is here, me both think to me that your company, Bayan and Bayan Sole, Bralokas and any baby body. မြောက်ကောင်းကူနဲ့ဘယင်းနံပါတ်စေကျွန်တော်ဒီတောလိုက်တဲ့မျိုးကိုတင်းမျိုးစုံကြီးရှိအမြင့်တက်တစ်ခုပေါ်သို့ထိုးဆိုင်လိုက်ပြီးမှန်ဘလူးတစ်လက်ဖြင့်တောတခွင်ကိုလိုက်လံကြည့်ရှုနေတော့တင်တွဲအောင်ကိုလည်းကြည့်လိုက်ပါတယ်တောသည်စိမ့်မောင်တူတက်ကနေပြောင်မထိုးအောင်အရေးအာဝါဒကောင်းလာတယ်ကျွန်တော်ကဘလို့လဲတင်တွဲအောင်ဒိုးလိုက်ရှာနေတဲ့မြောက်ကောင်းကူဆိုတာရောက်ဖို့အရေးအောင်မြင်သေးရလားကွာတောကတောတူတက်နတ်မောင်လာတာအသေးကြပဲကွာတိတ်ဆိတ်လိုက်တာလေပြောမနေနဲ့တော့တကူတော့ရှိတယ်ကွာမြောက်ကောင်းကူကိုမရောက်ခင်တို့လက်မမဖို့ရေးကြည့်တယ်ကွာတင်မျိုးဆွေသည်ရေဘူးကိုလှမ်းယူလိုက်ပြီးတင်ထွန်းအောင်ကိုတစ်ချက်လှမ်းကြည့်လိုက်တယ်ဘာမှတော့မပြောသေးကျွန်တော်တို့သုံးအောင်စလုံးသည်တောနဲ့ကြီးတဲ့သူပထမဦးဆုံးခြေချမိကြခြင်းဖြစ်တယ်အတန်ကြာမှတင်ထွန်းအောင်ကမှန်ဘလူးကိုအသားချကသူ၏ထင်မြင်ချက်ကိုပြောပြတယ်ဘုံမြင့်ဟာမင်းတို့ငါတို့အလုံးဒီတောထီတောင်လေးကိုအခုမှခြေချပူကြတာပါမြောက်ကောင်းတောင်ဆိုတာလူပြောသူပြောများနေရတခုပဲရှိခဲ့တာမဟုတ်ဘူးလားကွာအဲ့ဒီနေရာကိုရောက်ဘူးတဲ့လူရှိတယ်လို့ကြားတော်မှမကြားဘူးတဲ့လူတွေလည်းရှိတယ်ကွာတခုတော့ရှိတယ်ပုံမြင်မိုးဆိုးကြီးခရီးစောကိမိုးရဲ့မြေပုံအရင်းအားဆိုရင်ရောက်ပါနေပြီလို့ပဲယူဆလိုက်တော့ကွာစိတ်မပြတ်ကြပါနဲ့ကွာကဲခရီးဆက်ကြအောင်လို့တင်မျိုးဆွေကခေါင်းခါလိုက်သည်နှုတ်ကညင်းညူလိုက်သေးသည်ငါတို့ကစိတ်ပြက်လို့ပြောတာမဟုတ်ဘူးတင်ထွန်းအောင်ရတောထဲမှာလမ်းမပြီးတဝဲလေလေဖြစ်နေမှာဆိုလို့ကွာတို့ဒီလောက်ခီးပေါက်နေတာနောက်ပြန်တဲ့လို့လည်းမဖြစ်တော့ဘူးတိတ်ခါကြတယ်ကွာအေးအဲ့ဒါတော့ဟုတ်တယ်ကျွန်တော်ကဝင်ပြောလိုက်သည်မှန်ပါသည်ကျွန်တော်တို့သုံးအောင်စလုံးစင်ပန်းမယ်ကြားပန်းမယ်ကြီးကြီးကျယ်ကျယ်ပြောဆိုလာကြည့်ပါမှာပရိုစိတ်ကိုတောင်ခေါင်းကြိုက်ဖမ်းလို့မဖြစ်ဘူးမို့လားကျွန်တော်တို့အားလုံးစကားမဆိုကြတော့ပဲအတွေးကိုယ်စီဖြင့်ငြိမ်သက်နေလိုက်ကြတယ်ကျွန်တော်တို့ရောက်ရှိနေကြတော့ကျွန်းမအချင်းမြောက်ဘက်ရှိတော်ကြီးကနတ်ဆိုင်ထူထပ်လာပါတယ်တောင်ကုန်းများရှုံမြောင်များကမူများဖြင့်စုံလင်လှပါတယ်တင်မျိုးစားပေါင်းစုံကလည်းများပြားစွာပေါင်းရလျက်ရှိနေတယ်တင်ချင်းတေးရပတောက်တပန်းတရက်စသည်ဖြင့်အမျိုးသားစုံလင်လာတယ်တစ်ပင်ကြီးများအထက်စီမှာတာယာသာမြည်တွင်ဟစ်ကြွေးနေရသောကျင်းငံများကလည်းဟိုသည်ပြန်တန်းရင်တော၏တဘာဝလောက်ကိုရောင်စုံချေမုန်းနေကြတယ်အချိုးငယ်ကလေးများကတောကောင်ကောင်လည်းမှလူသားသုံးဖြစ်သောကျွန်တော်တို့ကိုထူးဆန်းတဲ့ပွဲလေးလာကြည့်ရှုဟန်ဖြင့်ငြိမ်သက်နေကြတယ်အချိုးငယ်ကလေးတွေကတော့ကြောင်းလန့်တကြားဖြင့်တကြီးကြီးမြည်ကြွေးကပြန်ပြေးသွားကြလေတယ်လေတွေဟောကနေမြည်ကတိုက်ခတ်သွားတယ်တခါတည်းခြေဟောက်တန်ကြားဟင်းတန်ငွေတွင်တန်တို့ကိုကြောင်းမပွဲကြားနေရတဲ့တည်းကျွန်တော်တို့ကိုပထမဦးဆုံးအချိန်တောကြီးတဲ့ကိုဝင်ရောက်ပါသားမို့အတွေ့အကြုံမရှိလာတဲ့ဖြင့်စိတ်အားငယ်ကကြောက်ရွံ့မိကြတယ်။နှဲကန်အနေကြလာသောအခါမှသာတောလိတ်ဆန်ရိုင်းများ၏ပေါ်တန်းဟစ်တန်တိုက်ဖက်တန်တို့ဖြင့်တပြေးပြေးရိုးဤသွားခဲ့ရတယ်။ယခုကျွန်တော်တို့ဘက်ကိုကိုရိုးမ၏အရှိမြောက်ဘက်ရွရွအရက်သို့ရောက်ရှိနေသည်မှာစတုထမြောက်ရက်ဖြစ်နေပြီ။ကျွန်တော်တို့အစုမှာ၃ဦးဖွဲ့တာဖြစ်တဲ့စိတ်တူကိုယ်လူများစုပေါင်းထားကြခြင်းဖြစ်တဲ့ဒီခီးကိုစတင်ကောက်တဲ့ပြောလှုပ်ရှားသူမှာတင်ထွန်းအောင်သည်ဦးလေးတော်ဆက်သူတောလိုက်မှုဆိုကြီးစောကင်းမိုး၏ဖိတ်ကြားချက်အရကြောက်ကြီးမျိုး၏12မိုင်ခွာတပန်းကုန်းရွာကလေးသို့အလဲဘက်ရောက်ရှိရင်လေးလာရေးခီးစားခဲ့သည်ဟုဆိုရလိမ့်မယ်ပထမစီစဉ်မှာတပန်းကုန်းရွာတွင်အလဲဘက်သဘောဖြင့်
ကိတ္တနေတိုင်းပြီးဒေါတော်ဤတဘာဝအလှပများကိုလေ့လာရန်ဖြစ်တော်လဲမိုးစိုးကြီးစောကမိုးဤစေးစောပြောပြချက်နှင့်ဒူးဆန်းလာသောဂမ်ဘီယာဆက်ဆန်းတောတွင်ရတနာပစ္စည်းတစ်ခုကြောင့်ကျွန်တော်တို့ဘွဲ့ဤခရီးသည်စိတ်ဝင်စားဖွယ်ရာဖြစ်ခဲ့ရခြင်းပေသည်စောကမိုးဤနေကိုကျွန်တော်တို့ရောက်ရှိချိန်တွင်ညနေစောင်းနေပြီသူဤတဲကချန်ကျဲကြီးထဲမှာစောက်လုပ်ထားခြင်းဖြစ်ပြီးတရိတ်ဆန်ကြီးကွင်းအယိုးများဖြင့်နေရာအနှံ့ကျဲပြတ်နေတယ်ကျွန်တော်တို့မှာရထားလမ်းကားလမ်းခြေကျင်လမ်းဖြင့်တပန်းကုန်းရွာသို့ဆိုက်ရောက်လာကြခြင်းဖြစ်တယ်တောင်ကြီးရော်ကလေးကပကြီးကားတစ်ချက်နဲ့လှပသားရလှပါတယ်မွန်းကရင်မြန်မာလူမျိုးများစုနေထိုင်ကြပြီးဥယျာဉ်ဆိုင်ပြိုခြင်းတောတက်တဝါခုတ်ခြင်းမဲလိုက်ခြင်းရောင်းဝယ်ဖောက်ကားခြင်းတို့ဖြင့်ရိုးသားစွာအတန်မွေးဝမ်းကြောင်းပြုကြတယ်မိုးစိုးကြီးစောခဲ့မှုဟာကွန်လင်းဖော်ရည်တွင်လာသည်တမကကျွန်တော်တို့တသက်မိမိရသည့်အစားအသောက်များဖြင့်ဧကံမဲ့သည်ဖြစ်ရာကျွန်တော်တို့မှာမျက်နှာမထားတောင်အားနာခဲ့ရတယ်ကြောက်ရွံ့ခြင်းရွာ၏အရှိတ်စမ်းကြောင်းကလေးတွင်ရေချိုးကြတယ်။နွေရာသီဖြစ်တော့လဲစမ်းကြောင်းကလေးကကြည်လင်အေးမြလာပါတယ်။ခရီးပန်းလာတဲ့ပြင်ကျွန်တော်တို့ကြားရှိသွားရေချိုးရေကူးရင်မိုးချုံမှာအိမ်သို့ပြန်လာခဲ့ကြတယ်။အိမ်ရောက်တော့အစားအသောက်ပွဲပွဲရရနဲ့စောင့်ကြုံနေတယ်။ကဲမျိုးကြီးသားတွေဝါသာစားကြကွယ်ဖတိကိုယ်တိုင်ရှာဖွေချက်ပြုတ်ထားတာမင်းတို့မျိုးတွေပေါ်မှာဘလို့မှမရနိုင်ဘူးကွာအားရပါရတာကြိတ်ကြကွာပတိဇနီးကပါပြုံးပြုံးရွှင်ရွှင်ရှင်နွေးပကံတွေချပေးတယ်ဟင်းများကစုံလင်လာပါတယ်မြောက်ချီကဟင်းမိုးစိမ့်တော့ဂျုံနေရွက်ကြော်ခြေသားအပူစီပြန်တောဝက်ရှာစသည်ဖြင့်ဟင်းပွဲတွေစုံလင်လာပါတယ်ဘလို့များရှာဖွေချက်ပြုတ်ထားကြပါလေသို့တော့ဆန်ကတော့မာ၍ကျန်းလာပါတယ်တောင်ပေါ်ဆန်ဟုဆိုတဲ့ကျွန်တော်တို့အုပ်စုမှာဆန်ကျန်းသည်ကိုစစ်တမ်းထုတ်မနေနိုင်တော့ပဲခေါင်းမပေါ်တန်းအားရပါရတွေးကြလေတယ်တချို့ဟင်းတွေကမြုပ်သီးဆက်လာတယ်ကျွန်တော်၏တသက်နဲ့တကူအိမ်မြထူးဆန်းသောစားသောက်ပွဲရတော်တွန်းစာများကိုတစ်ချိန်မှစားဖို့ခြင်းမရှိသေးကိုဝန်ခံလိုပါတယ်စားတော့ပြီးတော့ကကျွန်တော်တို့အားလုံးစာညူထားသောတပတ်ကြီးမူကြီးပမာမလုံးမရှားငြိမ်သက်နေကြပြီးဖတိစောကင်းမှုပြောသမျှတော်တွင်အတွေ့အကြုံများကိုနားထောင်နေကြတယ်ကျွန်တော်နဲ့တင်ထွန်းအောင်အကြိုက်ဆုံးဟင်းနေရမှာမြောက်ချီကိုင်းဖြစ်တယ်တင်မျိုးဆွေကတော့ခြေသားစီပြန်ကိုကြိုက်တယ်ဟိုစိမ့်တော့ကိုတော့မစားရဘူးဆိုတယ်ကျွန်တော်ကမြောက်ချီကိုင်းပြုတ်ထုတ်ယူပုံကိုမေးမြန်းတော့ကစောကင်းမှုကတေးသေးချာချာရှင်းပြပေးတယ်မြောက်ချီကိုင်းအတွက်မြောက်ချီကပန်းနေဆိုတာမြောက်အသေးလက်ဆက်ဆက်ကိုပိုက်ခွဲပြီးဥကိုထုတ်ယူရတာကွယ်ဥကိုနေအောင်မှာထောင်ပြီးချိလိုက်ရင်စိမ့်အောင်တန်းနေတဲ့ဥပိုက်ကိုယူရတယ်မဲနဲ့နေတဲ့ဥပိုက်ကစားလို့မရတော့ဘူးသူကအစာဟောင်းနေရလေစားလို့မရတော့ဘူးသူကချေးဖြစ်နေပြီစိမ့်နေတဲ့နေရာကတော့ဖြတ်ပြီးကြိုက်တယ်လို့ချက်ပြုတ်ကြော်လို့စားပြီးတော့ကောင်းမှကောင်းမဲကွာမြောက်ချီကထုတ်ယူပုံကိုအားရပါရရှင်းပြနေပါတယ်ထို့ညဖို့ကျွန်တော်တို့တငယ်ချင်းတစုစီတာယာအေးချမ်းလာစွာတပန်းကုန်းရွာကလေးတွင်အပူပင်ကင်းမွေသောအနားယူရင်စိတ်ဝင်စားဖွယ်ကောင်းလာသည်တော်တွင်တွေ့ကြုံတစ်ခုကိုပတိကပြောပြနေတော့တယ်မင်းတို့လူငယ်တွေစိတ်ဝင်စားမယ်တော်တွင်တွေ့ကြုံတစ်ခုကိုပတိပြောပြမယ်ကွာဒီလိုဟေးမဲလိုက်တာတို့ကြားပြစ်စင်ပြစ်တောဝတ်ထောင်တာတွေမပြောပြတော့ဘူးကွာမင်းတို့ပဲအဲ့ဒီတက်တာဖြတ်တာတွေစောက်တွေထဲမှာဖတ်နေကြဆိုတော့သိထူးဆန်းမှာမဟုတ်တော့ဘူးအဲ့ဒါတွေတော့မပြောတော့ဘူးလေဖတ်တီစကားဆုံးတော့တင်မျိုးဆွေသည်သူ၏ကပ္ပဝစပိုင်ကိုပုတ်တဲ့ရင်ဖတ်တီရေကျွန်တော်တို့ကထူးဆန်းတဲ့အကြောင်းအရာတွေကိုသိချင်မြင်ချင်ကြားချင်လို့တပန်းကုန်းကိုလာခဲ့တာနော်ဖတ်တီကဘလို့ထူးဆန်းတာတွေကိုပြောပြမှာလဲတင်တွန်းအောင်က secret ကိုမင်းကြီးတခြားနှစ်ချိုက်ပေါ်လိုက်တယ်ကျွန်တော်ကိုလှမ်း၍ပြောပြလိုက်ပါတယ်ဖတ်တီစောခဲ့မှုသည်ကျမ်းမြေပေါ်မှာခြားထားသောရင်းနှီးကြမကန်လုံးကိုယူ၍
ပူပူလောင်လောင်တောက်ချလိုက်ပါတယ်သူကတောလိုက်မှုဆိုပြီးတမ်းမှထောချိုင်းလာပါတယ်အသက်40ခန့်ရှိပြီးစပင်တိုတိုညှက်ထားတယ်ကျမ်းမာတန်ဆွမ်းမှုကတော့ကျွန်တော်တို့လူငယ်တွေလိုက်၍မိနိုင်မယ်မတင်ကြစိတ်ကျန်းလူကျန်းဖြင့်တုံးတိုက်ကြားကိုက်ရင်ဆိုင်မိသူမျိုးဖြစ်တယ်ဖက်ထီးသည်ကျွန်တော်တို့စားတော့ရန်ကြားထားတော့စသားကြောက်တစ်ပတ်ကိုငြိမ်ရှက်ရီကောက်ဝါးနေပြန်တယ်စကားပြောရင်အချိန်ယူနေခြင်းဖြစ်တယ်နန်ဆိုင်တိတ်သေးသောအမောင်ကတောင်ကြီးရွာကလေးကြောကုန်းပေါ်သို့တဖွဲဖွဲခုန်ကြားလျက်ရှိနေတယ်တောအုပ်စိမ့်စိမ့်နေစီသို့ရွှေရှားတိုက်ကပ်နေသောလေပြေတွင်စိမ့်မြလက်ဆက်မှုအပြည့်ပါပါတယ်ရုံးမနေတိုက်ကိုရှူရှိုက်ခြင်းကပင်ခွင့်အားတရမဟုတ်ပါလားအဖြစ်ပြက်ကတော့တိတ်မကြသေးခင်ကမှဖြစ်သွားတဲ့အဖြစ်ပြက်တစ်ခုပဲကွာငါတော့လေထွက်တဲ့နေရာဆိုတာအကြောင်းတက်နေပြီကွာမရောက်ဘူးတဲ့နေရာမရှိဘူးတောကောင်ဆိုလဲအကောင်ကြီးကြီးစင်ကနေငယ်ဆုံးပြားတူကောင်အထိဖမ်းမှုလေကွာတို့လောက်ကဒါပဲလေမဟုတ်လားဝန်တဝမ်းအတွက်မုံစိုးလုပ်ပဲအဓိကမဟုတ်ဘူးလားတော်ရဲကဖမ်းမိတဲ့တိရစ္ဆာန်တွေရဲ့အသားအယိုးရေခွင်တို့ကိုမြို့ကနေဆင်းဝယ်တဲ့လူတွေစီသွားရောင်းရင်ပိုက်ဆံဆိုတာဖြစ်လာတာပဲမဟုတ်လားဒီနေ့တောလိန်ဒဏ်ရာရသွားတဲ့တောဝကြီးတော့ကိုလိုက်ရင်နဲ့အပါတော်တော်ဒုက္ခပေးတဲ့တောဝပါလားမတော့ဘူးစောကင်းမှုသည်တူမီတလက်ကိုကြောက်ကမှုဆွေးနဲ့အသာထောင်ပြီးတပ်ပြင်းမောကြီးကိုခြေလျှောစွာချလိုက်ကသူ၏နောက်လိုက်တပြည့်ကျော်တောက်တူကိုလှမ်း၍ပြောလိုက်ခြင်းဖြစ်တယ်ငတောက်တူသည်ဒူးလေးဖြင့်တောဝက်ကိုပြစ်ခဲ့ရတွင်ချက်ကောင်းကိုမတီးပဲခိုးလုံးနောက်ပိုင်းပေါင်ရင်းကိုထီသွားခြင်းဖြစ်တယ်ထို့ကြောင့်တောဝက်ကြီးမှာဒဏ်ရာဖြင့်လွတ်ထွက်သွားခြင်းဖြစ်တယ်ထို့ကြောင့်တောဝက်နောက်သို့လိုက်ရင်တောနဲ့ကြီးတဲ့သို့ကြောင်မမသိရောက်ပါတဖြည်းဖြည်းတိုးဝင်လာခဲ့ကြခြင်းဖြစ်လေတယ်စောကိမှုသည်တပည့်ခန့်ညံ့ငတောက်တူကိုလမ်း၍မကြင်မချမ်းကြည့်လိုက်စဉ်တောစင်ရောင်တစ်ကောင်၏အော်တန်ကိုကြားလိုက်ရတယ်စောင်းပေါက်ကလာမှုတောထဲတွင်လေရိုင်းတွေတိုက်ခတ်နေရာအဖျားဖြင့်ထိုးဆော့တဲ့ကဲ့သို့အေးမြနာကျင်လာပါတယ်ငတောက်တူသည်စောကိမှုကိုစကားပင်မပြောနိုင်ပဲတစ်ပင်ရင်တွင်ဒူးလေးကိုအသာချကမောဖြေနေလေတဲ့စောကိမှုသည်စိတ်မြန်လက်မြန်သူပြီးလွတ်ထွက်သောတောဝက်ကိုမိမိရဖမ်းဆီးနိုင်ရန်တူမီတနတ်ကိုဆွဲလျက်ဒေါသတကြီးထွက်သွားလေတော့တယ်နင်ဒီမှာစောင့်နေငတောက်တူကွန်းတရညက်ခန့်ကြသောအခါစောကိမှုပြန်ရောက်လာတယ်သူ၏အမူအရာမှာအရေးတကြီးနိုင်လာတယ်ငတောက်တူသည်ဆရာဖြစ်သူ၏တုံတီးတုတ်ပြပုံကိုကြည့်ပြီးဒူးလေးကိုစက္ကနဲ့ဆွဲယူလိုက်တယ်ငတောက်တူဖြိုးပဲဒီစောကိမှုသည်နဘူးကြောကြီးရှုပ်သွားအောင်တွန်းလိုက်သည်ငါတို့တောမောက်ပြီလားမသိဘူးငတောက်ကြီးတောဝက်ဆင်းသွားတဲ့ရှိုးဘောကနေငါဆင်းလိုက်သွားတာမြောက်ကောင်းဘူးကိုငါတွေးခဲ့ရတယ်ဗျာစောကိမှုသည်တရွေးကိုထွေကနေထွေးလိုက်သည်ငတောက်တူသည်အံဝတကြီးမျက်နှာဖြင့်နေကြည့်နေလေသည်ဟုတ်ရလားဗတိယဟာငါလည်းခွေးမင်းကငါလိန်ရပါမလားကွာလာနေမယုံရင်ငါနောက်လိုက်ခဲ့ငါပြမယ်စောကင်းမှုခေါ်ဆောင်ရတော့ငတောက်တူလိုက်သွားလေသည်ကုန်းနှစ်ခုကျုံနဲ့ပေပေါင်းချို့ကိုကြောလွန်ဖြတ်တန်းပြီးတော့အခါကြောက်ကမ်းပါကြီးတစ်ခုကိုဝါကနေတွေးလိုက်ရသည်ကြောက်ကမ်းပါကြီးကြောင်းနေရန်ကိုရိုက်ကကထိပ်ပြားစီသို့လေရိုင်းနေတော့မြည်ကျွေးနေပုံမှာကြောက်မက်ဖွယ်ရအတိပင်အိုးမတွေ့လားအဲ့ဒါမြောက်ကောင်းကိုပဲစောကိမှုလက်ညှိုးညွှန်ရန်သို့ငတောက်တူလှမ်းကြည့်လိုက်သည်မြောက်ကောင်းပုံစံတောင်ကုန်းကြီးတစ်ခုကသူတို့ရှိကြောက်ကမ်းပါဟိုးမှာဘက်မှာထင်းထင်းရှားရှားကြီးပေါ်ထွက်နေခြင်းပဲဖြစ်တယ်ပုံတရံမှာဒေါသကတ်တန်တဲ့ပြင်မြောက်ကြီးတစ်ကောင်စောကြောက်ထိုင်၍ကြည်နေရန်ဖြစ်တယ်ငတောက်တူကိုမြောက်ကောင်းလူကိုနမ်းမီသာကြားဘူးလေတဲ့ယုံတန်းပုံမြင်တပုတ်တပွဲလူကြီးသူမှပြောစကားဖြစ်တာမှတ်ယူထားခြင်းဖြစ်လေတယ်ယခုကဲ့သို့မြောက်ကောင်းလူကိုညဝါတွင်မြင်တရလိမ့်မယ်ဟုဘယ်တော့မှမထင်ခဲ့ချေ
လူငယ်တွေကကြားဘူးဒီမှာမြောက်ကောင်းကူတောင်ကျော်မှာရွှေကျော်ငွေကျော်တွေရှိတဲ့ထိုရွှေငွေကျော်တံပံများတွေကိုဥစ္စာဆောင်တွေကစောင့်ရှောက်နေကြတဲ့ထိုနေရာကိုတွေးဖို့အင်မတန်ခက်ခဲပြီးအန်တီအများပြတဲ့ဟူသာကြားဘူးပြီးထိုမြောက်ကောင်းကူကိုရောက်ဖို့2ရက်ခီ3ရက်ခြေချင်းပြင်းနေမှာရောက်ရှိသည်ဟုဆိုကြလေတယ်ယခုသူတို့မြောက်ကောင်းကူကိုလှမ်းမြင်နေရသည်မှာနေဝက်ခီးများသာရှိသေးတယ်ပတိပြောတာဟုတ်ပါမလားဟုငတောက်သူတန်တယောက်ဝင်နေတယ်ဒါပါသဘောလဲတကူကိုမှားယွင်းနေပြီလို့ထင်နေတယ်ဟိုမြောက်ကောင်းကူဆိုတာ3ရက်ကြီးသွားရတယ်လို့ကြားဘူးတယ်စောကင်းမှုကအတိတ်ပဲပါဖြင့်ခုံးတစ်ချက်ငိမ့်ပြလိုက်ပြီးဒီဒေသမှာမြောက်ကောင်းကူဆိုတာနှစ်ခုမရှိဘူးငတောက်သူမြောက်ကောင်းကူဆိုတာတစ်ခုပဲရှိတယ်မှတ်သားကွာခုငါတို့မြင်နေရတဲ့ကူကအဆက်မှန်ပဲနင်တော်အပါလားငတောက်သူရဘာဖြစ်လို့နေဝက်ကြီးနဲ့ရောက်လာသလဲဆိုတာနင်မသိဘူးမဟုတ်လားငတောက်သူငတောက်သူဒီရိုးသွားတာဖြစ်ပဲခေါင်းကိုခက်တွင်တွင်ရမ်းကာနေပြီလေစောကင်းမှုလည်းအတိတ်ပဲပါဖြင့်မြောက်ကောင်းကူရှိရသူလှမ်းကြည့်လိုက်ပြီးကွန်းတတွေးကိုထွေကနေတစ်ချက်တွေးလိုက်ပြန်တယ်မှတ်တာငတောက်သူငါတို့ဖြက်လန်းကရောက်လာတာကွာဗျာဖြက်လန်းကဟုတ်တယ်ဖြက်လန်းကရောက်လာတာကွာငတောက်သူဒီအန်ဟောတကြီးမျက်နှာဖြင့်ကြောင်အနေတယ်ငါတို့လန်းကဖြက်လန်းဖြစ်နေပြီး3ရက်ခီးကိုနေဝက်နဲ့ရောက်လာတာကံကောင်းလို့ပဲမှန်ဒီခီးကိုဘယ်သူမှမသိသေးဘူးငတောက်သူရနင်းနဲ့ငါပဲသိတာတို့ဖြတ်တန်းလာတဲ့ခီးတစ်ချောင်းမှာအမတ်သားတွေလောက်ခဲ့ကြတာနင်မှတ်မိတယ်မို့လားငတောက်သူဒီရောင်အန်းဖြင့်ခေါင်းညှိလိုက်တယ်သူဒီဆရာသခင်ဖြစ်သူစောကင်းမို့ကိုအထင်တအားကိုးစွာဖြင့်ကြည်နေပြန်တယ်ကျုံးမမိသလောက်တော့မှတ်မိပါတယ်ဗျစောကင်းမိုးမျက်နှာတွင်ကယူနာတော်သောမျက်နှာပေါ်လာတယ်အဲ့ဒီမြောက်ကောင်းကူမှာရေတနာတွေရှိတယ်ပြီးတော့ကဘာပေါ်မှာအရှားသားဆုံးတစ်ခွပန်းမင်းတွေရှိတယ်လို့လူကြီးသူမတွေပြောနေကြတာနင်မမှတ်မိတော့ဘူးလားငတောက်သူစီမျက်နှာချက်ချင်းညှို့ငယ်သွားပြီးဒီလောက်ကျယ်ဝန်းလာတဲ့တောတောင်ထဲမှာရေတနာတွေကိုကျုပ်တို့ဘလို့ရှာတွေ့နိုင်ပါလဲဘယ်နေရာမှာသွားရှာကြမလဲစောကင်းမှုသည်တတွေးကိုထွေကနေထွေးလိုက်ပြန်သည်အေးနင်ပြောသလိုပဲရေတနာရှာဖွေတဲ့ကိစ္စခဏထားလိုက်ဝုန်းဟဲ့ရှားပါတဲ့တစ်ပင်တစ်မျိုးကိုတော့တွေးနေသေးတာအကြောင်းရှိတယ်အဲ့ဒီတစ်ပင်ကိုလိုချင်လို့လောဘတကြီးလိုက်နေကြတဲ့မို့ဆိုးတွေစီးဝါးရေးသမားတွေအများကြီးပဲကွာနင်ပါသိလေနင်အရက်တော့ဖို့ပဲသိတယ်မလားငတောက်သူစီစောကင်းမှုကိုအံဟောတကြီးငေးကြည့်နေမိတယ်သူ၏မြောင်ဝန်းများတွင်လောဘရိတ်လားအံဟောမှုလားသေချာသောရေးတစ်ခုဖြတ်တန်းသွားသည်ကိုစောကင်းမှုတတိပြုမိလိုက်တယ်စောကင်းမှု၏မြောင်ဝန်းညွန်ညွန်များကငတောက်သူကိုစိုက်ကြည့်နေမိတယ်ငတောက်သူ၏မျက်နှာသည်အလိုရမဖြင့်သေးကြုံသွားသည်ဟုခံစားမိတယ်ထို့ကြောင့်ငတောက်သူသည်ချက်ကိုးချက်ကန်ဖြစ်သွားတယ်သို့တော့စောကင်းမှုကအေးဆေးတည်ငြိမ်သွားဖြင့်တကွင်ချင်းပြောလေတယ်တက်ခွာနံကွာငတောက်သူရဗျာတက်ခွာနံဟုတ်လားဟုတ်တယ်ကွာတက်ခွာနံသူ့ရွက်ကမြို့ပေါ်တွေမှာအဆိုင်များတဲ့ဒန်းစင်းလေဒီပင်ကအရွက်လိုပဲဒါပေမဲ့သူ့အရွက်ကပိုးပြီးထူတယ်စိမ့်တယ်အရွက်ရဲ့အနားဆောင်တွေမှာမနဲ့ရောင်ဖွက်ထားသလိုဘိုင်းတွေပါတယ်ပင်စီကအနီရောင်ရင်းရင်အပွင့်ကတော့အနဲ့ရောင်ကြောက်သူမီးသွေးကတော့မရှုံးပေးရမယ်ကွာဆေးဘက်လည်းဝင်နေကင်ဆာယောဂါတော့ပြော့ပေါ့ငါလူပြင်ဆ5ပါးကို3ခွက်တစ်ခွက်တင်ကြိုတော့ရင်ယူပြစ်တယ်လို့ပြောတဲ့ဒါလူကြီးတွေပြောခဲ့တာငါလည်းမြင်ဘူးတွေ့ဘူးတာမဟုတ်ဘူးနင်အဲ့ဒီပင်ရရင်ကဘာပေါ်မှာအချမ်းသာဆုံးဖြစ်ပြီးရှင်းမိလားသူတို့နှစ်ယောက်ညီမကြောင်စကားကောင်းနေလိုက်သည်ကိုပင်တတိမပြုမိချင်းနေပင်အတော်ကလေးစောင်းနေပြီအိတ်တောင်းဝင်တော့မိငှက်များ၏အုံမြည်တန်းမြောင်များ၏စူညံအော်ဟစ်တံများကိုပင်ခတ်တဲ့များသာကြားနေရတော့တယ်ဟေးကောင်ကတော့ငါတို့နှစ်ယောက်တော့ဒီညတစ်ပင်ကိုတိုက်မှဖြစ်တော့မယ်ဒီတော့ຫນွေချိုးကောင်းကောင်းနဲ့
ဘလုံးကုန်းကုန်းသွားခုတ်ခဲ့ငတောက်တူထွက်သွားတော့ကစောကင်းမှုသည်အတက်ဆင်းလွယ်သောတစ်ပင်ကိုရှာဖွေရလေသည်အတန်ကြာတော့ကငွေကြိုးများဝလုံးများထမ်းကငတောက်တူပြန်ရောက်လာတယ်သူရောက်လာပေါ်မှာကြားကြီးပြာရနိုင်လာတယ်သူသည်ရှာဖွေခုတ်ယူလာသောပြည်သည်များကိုတစ်ပင်ကျင်းတွင်စုပုံပြီးတော့ကစောကင်းမှုစီတို့တန်တန်မှန်မှန်လျှောက်လာတယ်ဘာလို့ရေတကြီးဖြစ်လာတော့လဲကွာငတောက်တူရငတောက်တူကြီးအန်ဟောတကြီးမျက်ဝန်းများမှာညနေနေကြီးဖြောက်ဖြောက်အောက်တွင်ပြောင်းလဲစွာရှိနေတယ်ပတိကျုပ်ငတောက်တူနင်ဘာဖြစ်လာလဲပြောသမ်းငတောက်တူမျက်နှာမှာအန်ဟောမှုနဲ့ဝမ်းသာမှုတို့ကိုရောနေသောခံစားမှုသည်လွန့်ပြင်းမသွားသေးပေသူ့နောက်မှာစကလုံးများကချက်ချက်ငုံမှုကျုပ်တစ်ခွက်နဲ့ကိုတွေးခဲ့ပြီဗျဘာတစ်ခွက်နဲ့ဟုတ်လားတစ်ခွက်နဲ့ဘာဖြစ်တယ်ကျုပ်တစ်ခွက်နဲ့ကိုတွေးခဲ့ပြီဗျဟေးဟုတ်လားမင်းဘယ်မှာတွေးခဲ့ရလဲငတောက်တူစီကပ်ပေါ်ဝပြုံးလိုက်သည်သူပြုံးမှမသေးတတ်ပဲတကူကူညီဆွဲနေသည်ထိုပြုံးကိုတစုံတရာကလွှမ်းမိုးချုပ်ခဲ့တာမြောက်ကောင်းကိုရှေ့ကနေလှမ်းကြည့်မြင်နေရတဲ့ဂျန်ဝိုင်းကြီးထဲမှာကညင်ပင်ကြီးတစ်ပင်ရှိတယ်အဲ့ဒီပင်ကြီးရဲ့ထိပ်ပြားပေါ်မှာပတ်တီးပြောသလိုပဲအနက်ရောင်တစ်ခွပွင့်နေတယ်ဗျကျုပ်သေးသေးချာချာကိုတွေးခဲ့ရတာဗျကျုပ်တို့တော့တတိဖြစ်ပြီဗျစောခဲ့မှုသည်လူကောင်းတစ်ချက်ညှိလိုက်ကရိုးသားပွင့်လင်းသွားရင်မောလိုက်တယ်ငါတို့သစ္စာရှိဖို့လိုတယ်ကွာတော့ကပြည့်ရကျွဲတယ်မမြင်ရတဲ့အရာတွေကိုပါသစ္စာရှိဖို့လိုမယ်ငတောက်တူကပါရောရောင်၍ရေမောလိုက်လေသည်စောကင်းမှုကိုလှမ်း၍ကြည့်လိုက်တော့သူ၏မျက်ဝန်းထဲမှာလောဘတွေလားလောဝတ်မှုတွေလားတဝက်တစ်ပြက်ညနေခင်းမုံယူရဝလင်းအောင်မှာစောကင်းမှုကတော့အရေးကဲသိနိုင်လိမ့်မယ်မဟုတ်ပါငတောက်တူစီတောတွင်တနေရာသို့လမ်း၍ကြည့်လိုက်လေသည်အိုးဝေးဝေးစီမှာစိမ်းမောင်သောတစ်ပင်နှင့်တောင်ကုန်းများသည်အချိုးစင်များစွာဖြင့်အမောင်ရိပ်ထင်းအစပြုတ်နေပြီဖြစ်တယ်ငှက်တွေအိတ်တန်းပြန်သာပြုတ်နေပြီဖတိပြီးတော့လေအန်ဟောစရာတခုတွေးခဲ့သေးတယ်ဗျစောကင်းမှုသည်ဝလုံးကိုဖြတ်တော့ပိုင်းစိတ်ပြနေရမှာဓာတ်ကိုပြစ်ချလိုက်ပြီးငတောက်လူကိုလှမ်းကြည့်လိုက်တယ်စောကင်းမှုတစုံတစ်ခုကိုမင်းမြည်ကြံနေသည်ငတောက်လူကကျုပ်အတန်တန်ကြားခဲ့ရတယ်ဗျကျုပ်ကြောက်လို့ထွက်ပြေးလာတာဘာတန်လဲကွာငတောက်လူကငတောက်လူကြီးခက်ဆဆတွန်းဆုံမှုလေတံဆုံးတွင်စောကင်းမှုသည်ဝလုံးကိုလက်မှပြစ်ချလိုက်တယ်နင်ဘာတန်ကြားခဲ့ရတာလဲငတောက်လူကြီးအထိတ်တလန့်မျက်နှာကိုလှမ်းကြည့်လိုက်တယ်တချင်းစုစံပြပတိယစောကင်းမှုကြီးအန်ဟောတကြီးအတန်သည်ခြေလောင်စွာဟိမ့်တက်သွားတယ်ဘာကွာဟုတ်တယ်ပတိမိန်းကလေးတယောက်ရဲ့တချင်းဆိုတဲ့စောကင်းမှုသည်ရေကြီးပေါ်ခြေပြက်လက်ပြထိုင်ချလိုက်တယ်ငတောက်တူဘာတွေဖြစ်လာတာလဲထူးဆန်း၍ရှားပါလာသောတစ်ခွနှုတ်ကိုတွေ့လိုက်၍ကြောင်တောင်ဖြစ်သွားပြီလားဒါမှမဟုတ်မကောင်းဆိုးဝါးကောင်ပူကတ်သွားနေပြီလားဘလူးစီတောစီတောင်စီဆိုတာရှိတယ်ဒီကောင်ဘာတွေမှောင်မကျူးလွန်လာပြီလဲသူ့ကိုလိန်လေပြောဖို့ကြိုးစားနေတာလားငတောက်တူရဲ့မျက်နှာကိုအကဲခတ်တယ်လို့ကြည့်လိုက်တယ်ဒီလိုတောကြီးမြမီးထဲမှာဘယ်ကလူမင်းကလေးကတချင်းစုံမှလဲဟာယူရပေါက်ချာနင်းစိတ်မှမှန်းရလားလေတိုးတံများလားငတောက်တူစီခေါင်းကိုတွင်ရမ်းကနေတယ်ဖတိကျုပ်မလိန်တတ်ပါဘူးဗျကောင်မလေးတယောက်ရဲ့တချင်းစုံစံစစ်ပါကညင်မင်းကြီးခြေရင်းသားကနေတချင်းတန်ထွက်နေတာဗျတော်ကြာကိုစိုးနေတာစောကင်းမွန်းသည်အန်ဟောတကြီးညင်းယူလိုက်လေသည်ငတောက်တူငါတို့တော့တောချောက်ခံရပြီထင်တယ်ကွာမောင်ရင်ပြောစာအခန်းကလေးတွေတွင်နှင်းငွေတွေဝဲပြန်နေတယ်စောင်းနှုံးကာလမို့ဘေးတဲ့တိတာမရှိတော့ပေတင်တွင်းအောင်ကစီကရက်ကိုတပွားနှစ်ပွားရှိုက်နေတယ်ပတိဇနီးအမိုးတော်ပူတာကဒီဇယ်ဖြင့်တွင်းညီတော့ဟာရီကိန်းမီးရင်ကလေးကိုစီပြည့်နေလေတယ်တင်မျိုးဆွေသည်ပကံများထဲမှာစသားကြောက်တစ်ဖက်ကိုကောက်၍ဝါနေတယ်
လက်လက်ဆက်ဆက်မှုအရသာထူးခဲလာတယ်ရှင်နှွေးချမ်းဖြင့်ပို၍လိုက်ပတ်လေတယ်ကျွန်တော်သည်တပြည့်ပြည့်အိတ်စိတ်လာသောပတ်ဝန်းကျင်ကိုလှမ်းမြောက်ကြည့်ရင်သိလိုသောငတောက်တို့ကြောင့်ကိုဆက်၍မေးလိုက်မိတယ်ဒါနဲ့ပဋိတပြင်းငတောက်တို့ဘာဖြစ်သွားသည်လေဗျစောကင်းမို့သည်တက်ပြင်းရှည်ကြီးကိုချလိုက်တယ်သူ၏မျက်ဝန်းများသည်ချက်ချင်းညှို့မိုင်းသွားပြီးတဲပြင်ဘက်သို့အကြည့်ကိုရွှေ့လိုက်လေတယ်ဒီကောင်စသိမလှပါဘူးကွယ်နောက်နေ့မနေ့အစောကြီးငါမသိအောင်ကညင်ဝင်စီကိုသွားတယ်တင်မရဲ့မနေ့မိုးလင်းတော့လင်းစင်ပေါ်မှာဒီကောင်မရှိတော့ငါလိုက်ရှာတော့တောဆက်မှာတွေ့ရတယ်ဒါပေမဲ့စကားမေးမရတော့ဘူးကွာတကောလုံးပြာနှမ်းပြီးအသက်ငင်းနေပြီသွေးဦးသေးတန်းဖြစ်နေပြီနောက်တော့မကြပါဘူးအသက်ထွက်သွားတာပဲစောကင်းမှုစကားဆုံးတော့ကျွန်တော်တို့အားလုံးတက်ပြင်းရှည်ကြီးကြကအတွေးကိုစီဖြင့်ငြိမ်သက်နေမိတယ်အကောင်တကောင်ကိုက်မိသွားသလားဒါမှမဟုတ်အစိတ်ရှိတဲ့အဖီးတစ်လုံးလုံးကိုမနက်စောစောစီဆာဆာနဲ့စားမိသလားဟုကျွန်တော်ကဝင်ရေးမှတ်ချက်ပေးလိုက်မိတယ်စောကင်းမှုကစိတ်မကောင်းဟန်ဖြင့်မသိပါဘူးကွယ်ငါလည်းတောထဲမှာခီးကဝေးနှစ်ယောက်ရှိရာကနေတယောက်ကတကူလုံးပြန်နှမ်းပြီးသေးတော့သူ့အလောင်းကိုလည်းတေးသေးချာချာစစ်ဆေးမကြည့်တော့ဘူးချက်ချင်းမြင်မြုပ်ဖြစ်လိုက်တယ်လေတောဆိုတော့ပြိယာကျွဲတယ်ကွာမာယာများတယ်တောထဲမှာမွေးတောထဲမှာကြီးပြင်းရုံးကန်နေကြတယ်ငါတို့တော့မသိတာတွေအများကြီးရှိသေးတယ်ကွာတို့တော်စကားဝိုင်းသည်အခြားစိတ်ဝင်စားဖွယ်ရာအရာများစီသို့ရောက်သွားပြန်လေတော့သည်သို့တော့ကျွန်တော်တို့အားလုံးရင်ထဲမှာတော့စိတ်ဝင်စားဖွယ်ရာထူးဆန်းဖွယ်ရာအကြောင်းတွေနဲ့ပြည့်နေနေသောတစ်ခွနဲ့မြောက်ကောင်းကိုဖြတ်လန်းပြီးစားသည့်စကားလုံးများနှင့်တူပရိများဖြင့်ပြည့်နေနေသည့်မိန်းကလေးတယောက်၏တခြင်းဆိုတန်လို့စီသာစိတ်တွေလွန်မြောနေကြတယ်ထို့ကြောင့်နောက်နေ့များတွင်ကျွန်တော်တို့သုံးစလုံးစီဖတေးစောကမောကိုနဘူးနစားလုပ်ပြီးထိုခီးကိုစွန့်စားသွားလိုက်ရန်အတင်းကျပ်ပြောဆိုစည်းရုံးကြတယ်စောကမောကလည်းထိုခီးကိုမသွားရင်ဒုက္ခတွေ့နိုင်ကြောင်းအန္တရာယ်များလာကြောင်းကန့်ကွက်ပြောဆိုတယ်ပိတ်ပင်တားမြစ်မှုများကြားမှာကျွန်တော်တို့သုံးကအလျှော်မပေးပဲစိတ်အားထက်သန်စွာပြောနေသဖြင့်နောက်ဆုံးမှာတော့စောကမောလက်လျှော့လိုက်ရလေတော့တယ်ထို့နောက်လိုအပ်သောလက်နက်ကိရိယာများဖြစ်သည့်.22တနက်တစ်လက်ဒူးလေးတစ်လက်တောလိုက်တစ်မြောင်တစ်ချောင်းကိုင်းခုတ်တာစသည်တို့ကိုယူဆောင်ပါဆေးဆက်သေးကြစွာလမ်းညွှန်လိုက်တော့ပတိစောကမိုး၏ရေပုံအညွှန်းကိုယူဆောင်ပါမြောက်ကောင်းကူရှိရသို့ဖြက်လန်းတန်းထွက်ခဲ့ကြလေတော့တယ်